မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံကကြီးမှုကျင်းပတဲ့တရုတ်ရုပ်ရှင်ပွဲတော်ဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီ18ရက်ကရန်ကုန်မြို့နေပြည်တော်ရုပ်ရှင်ရုံမှာကျင်းပပါတယ်။ဖွင့်ပွဲအခမ်းအနားကိုပြည်ကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်နဲ့မြန်မာနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးမစ္စတာဟုန်လျန်တို့တက်ရောက်အမှာစကားပြောကြားပါတယ်။တရုတ်ရုပ်ရှင်ပွဲတော်ကိုလေးလာကြည့်ရှုတဲ့အတွက်မြန်မာတွေအနေနဲ့တရုတ်လူမျိုးတွေရဲ့တလေးစရာလူနေမှုပုံစံတွေကိုပိုမိုသိမြင်နားလည်နိုင်ပြီးတရုတ်နဲ့မြန်မာနိုင်ငံကြားမှာယဉ်ညှိချစ်ကြည်မှုတွေလည်းပိုမိုတိုးတက်လာပါစေလို့ပြည်ထောင်စုဝန်ကြီးဒေါက်တာဖေမြင့်ကစုမုံကောင်းတောင်းပါတယ်လို့ပြောပါတယ်။ညရမှာနှစ်သစ်မှာတရုတ်နှစ်သစ်ကူကာလမှာတရုတ်ရုပ်ရှင်ပွဲတော်ကျင်းပနေတဲ့ကာလမှာရုပ်ရှင်ပွဲတော်များကိုကြည်ကျင်းအဖြစ်မြန်မာလူထုကလည်းတရုတ်လူမျိုးများရဲ့ဒလေးစရိုက်တရုတ်လူမျိုးများလူနေမှုဘဝများကိုပို့ပြီးတော့သိမြင်နားလည်မှုတွေပို့ပြီးတော့တိုးတက်လာပါစေ။တရုတ်မြန်နဲ့မြန်မာနိုင်ငံကြားမှာယဉ်ကျေးချစ်ကဲမှုတွေလည်းပို့မှုတိုးတက်လာပါစေ။တရုတ်နိုင်ငံကြီးလည်းဖွံ့ဖြိုးတိုးတက်ပါစေ။ကျွန်တော်မြန်မာနိုင်ငံလည်းဖွံ့ဖြိုးတိုးတက်ပါစေလို့ဆုမွန်ကောင်းတောင်းပါတယ်။မြန်မာနောက်ခံစကားပြောတရုတ်ရုပ်ရှင်ပွဲတော်ကိုနေပြည်တော်ကအောင်တပြေရုပ်ရှင်ရုံ၊ရန်ကုန်မြို့ကနေပြည်တော်ရုပ်ရှင်ရုံ၊မန္တလေးမြို့ကဝင်းလိုက်ရုပ်ရှင်ရုံ၊ပဲခူးမြို့ကမင်္ဂလာရွှေဟင်းသာရုပ်ရှင်ရုံ၊မကွေးတိုင်းဒေသကြီးပခုတ်ကူမြို့ကတီဟာရုပ်ရှင်ရုံ၊စကိုင်းတိုင်းဒေသကြီးမွန်ရွာမြို့ကပရာဒီဆိုရုပ်ရှင်ရုံ၊အေရတိုင်းဒေသကြီးပသိမ်မြို့ကရွှေပြည်တော်ရုပ်ရှင်ရုံတနင်္လာရီတိုင်းဒေသကြီးဒဝဲမြို့ကအောင်မင်္ဂလာရုပ်ရှင်ရုံ၊ကချင်ပြည်နယ်မြစ်ကြီးနားမြို့ကအေရရုပ်ရှင်ရုံ၊ရှမ်းပြည်နယ်တောင်ကြီးမြို့က City Square ရုပ်ရှင်ရုံ၊ကရင်ပြည်နယ်ဖအံမြို့ကဥဆောက်ပန်းရုပ်ရှင်ရုံနဲ့မွန်ပြည်နယ်ကပရာဒီဆိုရုပ်ရှင်ရုံတို့မှာ February 16ရက်ကစတင်ပြသနေတာဖြစ်ပြီး February 22ရက်အထိပြသသွားမယ်လို့သိရပါဗျ။တရုတ်ရုပ်ရှင်ပွဲတော်မှာဗုဒ္ဓဘာသာယဉ်ကျေးမှုအကြောင်းတင်ဆက်ထားတဲ့ရုပ်ရှင်ဇာတ်ကကွန်ဖူယောဂအမည်ရှိဟာတာရုပ်ရှင်ဇာတ်ကရဲဆုံတော်ဟာတာကဖြစ်တဲ့ Detective China တောင်းအမည်ရရုပ်ရှင်ဇာတ်ကနဲ့အခက်အခဲတွေကြားကဟာတာနော့ကြော်ဖြတ်ခဲ့တဲ့ Go Away Mr. Duma အမည်ရရုပ်ရှင်ဇာတ်ကတွေပါဝင်ပြသသွားမှာဖြစ်ပါတယ်။ဒီသတင်းကို Central News Bureau ကရေမင်းထွန်းပေးပို့တာဖြစ်ပြီးကျွန်မအီလွင်ကတင်ဆက်တာပါ။